အပီလာတရက်နေ့မှာစတင်ကျင်းပတော့မယ့်ဂျာဖြတ်ရေးကောက်ပွဲအတွက်မြို့သားဒီမိုကရေစီဖွဲ့ချုပ်ကလက်လက်မဲဆန္ဒနယ်မြေ18နေရာကနေဝင်ရောက်ရှင်းပိုင်တော့မှာဖြစ်ပြီးနိုင်ငံရာပြည်သူ့လွတ်တော်ကိုယ်တိုင်လောင်းအိုးဝင်းမင်းတယောက်အောင်နိုင်ရေးမဲဆွယ်စည်းရုံးရေးကိုဇန်နဝါရီ30မှာစတင်လိုက်ပါတယ်မဲဆွယ်ကလာရပ်ပေါင်း60အတွင်းမှာဂျက်ကွတ်တွေအတွင်းစတစ်ကာတွေအလံတွေလိုက်လံဖြန့်ဝေပြီးစည်းရုံးရေးလှုပ်ဆောင်တော့မှာဖြစ်ပါတယ်ဂျာဖြတ်ရေးကောက်ပွဲအတွက်လက်လက်နေတဲ့ပြည်သူ့လွတ်တော်မဲဆန္ဒနယ်9နေရာမြို့သားလွတ်တော်3နေရာနဲ့ပြည်내လွတ်တော်9နေရာစုစုပေါင်း19နေရာတို့ဝင်ရောက်ရှင်းပြန်ရမှာဖြစ်ပြီးမြို့သားဒီမိုကရေစီဖွဲ့ချုပ်ကတော့စုစုပေါင်း18နေရာထိဝင်ရောက်ရွေးချယ်ခံသွားမှာဖြစ်ပါတယ်2015ရွေးကောက်ပွဲမှာကိုကိုကျွန်းကနေဝင်ရောက်ရှင်းပြန်ခဲ့ဘူးတဲ့ပြည်သူ့လွတ်တော်ကိုယ်တိုင်ဟောင်းအိုးဝင်းမင်းကတော့သူတို့ပါတီအနေနဲ့ပြည်သူတွေအတွက်အဂရိကင်းရှင်ရေးကိုအဓိကအလေးထားဆောင်ရွက်သွားမယ်လို့ပြောဆိုခဲ့ပါတယ်ပေါင်း60မှာတော့ကျွန်တော်တို့ရပေါင်း60လို့ကျွန်တော်တို့အပြည့်မဲဆယ်စီရင်လို့ဆောင်ရွက်မှာဒါပေမဲ့ဒီမဲဆယ်စီရင်ကာလရပေါင်း60မှာကလည်းစာမီးပွဲရက်တည်းရရှိနေပြီလေ။အဲ့ဒီရက်တည်းကိုလည်းကျွန်တော်တို့ကတင်းတင်းပြင်းပြင်းနဲ့ဆောင်ရွက်มาရ။နောက်တစ်ခုကဒီလိုင်းသားရမြို့နယ်အတွက်ကျွန်တော်တို့ကဖွဲ့ချုပ်ရဲ့ဥဆောင်မှုနဲ့အတူပေါ့နော်။ကျွန်တော်တို့အနေနဲ့ပြည်သူအတွက်အစွမ်းကိုဆောင်ရွက်။ဒါပြည်သူတွေကိုကျွန်တော်အနေနဲ့ဂရုပေးနိုင်တာတစ်ခုပဲရှိတယ်။ကျွန်တော်တို့ကိုယ်စားလှယ်တွေကအဂရိတရားကင်းစင်တဲ့ကိုယ်စားလှယ်တွေဖြစ်တယ်ဆိုတဲ့အကြောင်းမြို့နယ်ကော်မရှင်ရဲ့စီးရင်နေရလန်ဒန်ရမြို့နယ်ဟာရက်ကွက်20ကျေးရွာ900ရှိနေပြီးမဲပေးခွင့်ရှိသူ3သိန်းကျော်ရှိနေတယ်လို့ကြေညာထားပေမဲ့လက်ရှိအချိန်မှာ2015စီးရင်အရ4သိန်းကျော်ရှိတယ်လို့သိရပါတယ်။လန်ဒန်ရမြို့နယ်ဟာရန်ကုန်တိုင်းအတွင်းစစ်ရုံနဲ့ရွှေပြောင်းလူသားများပြားအခြေချနေထိုင်သူများပြားသလိုလူနေမှုထူထပ်တဲ့မြို့နယ်တစ်ခုလည်းဖြစ်ပါတယ်။သူတို့ဖြစ်ချင်တဲ့စန္ဒာတွေเนาะအပြေအဝမဖြစ်နိုင်ဘူး။ကာလကတူတူလေးဆိုတော့ကျွန်တော်တို့အစိုးရလက်ရှိပေါ့เนาะကျွန်တော် energy အစိုးရအနေနဲ့လည်းအပြည့်အစုံကြည့်သူကိုမလုတ်ပေးနိုင်တဲ့အခါကျတော့သူတို့နည်းနည်းစိတ်ကောက်နေတဲ့သဘောရှိတယ်။နော်ကျွန်တော်တို့မုံသွားတာစိတ်ဆိုးတာတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့အပေါ်မှာသူမြစ်တက်ထားမှာပါ။ကျွန်တော်တို့ကဒီမိုကရေစီကာလတစ်လျှောက်လုံးမှာလေ energy အခက်အခဲအပင်မှန်ကြမ်းတမ်းနော်ခီးလန်ကြမ်းတမ်းမျိုးစုံရှောက်ခဲ့ရတဲ့အခါကျတော့နွမ်းနယ်နေပြီမဲ့ကျွန်တော်စိတ်အားစိတ်ဓာတ်တွေမကြောက်ဘူးကျွန်တော်ဆက်လုံနော်အဲ့ဒါဘာကြောင့်ဆက်လုံနေတာလဲဆိုတော့ကျွန်တော်တို့ပြည်သူအတွက်ပဲဆက်လုံနေရအန္တရာယ်မြို့နယ်ရဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်နေရာအတွက်ပါတီရှိခုကဝင်ရောက်ရှင်းပြတော့မှာဖြစ်ပြီးလက်ရှိအာဏာရပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပြည်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒီမိုကရက်တစ်ပါတီမြန်မာပြည်သူ့ကြိုပြုကြောင်းသားဒီမိုကရေစီပါတီမျိုးသားဒီမိုကရေစီအင်အားစုပါတီတခိုင်မျိုးသားပါတီနဲ့တတိပုဂ္ဂလတွေဝင်ရောက်ရှင်းပြတော့မှာဖြစ်ပါတယ်